ဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ Excel formula ရဲ့ function တွေဖြစ်တဲ့ is function နဲ့ and function အသုံးပြုနည်းကိုလေ့လာကြည့်ကြရမှာဖြစ်ပါတယ်။သင်ခန်းစာဗီဒီယိုမစခင်ကျွန်တော်ရဲ့ F1GC YouTube channel နဲ့မိတ်ဆက်ပေးပါရစေ။ကျွန်တော်ရဲ့ channel မှာကွန်ပျူတာဖုန်းနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝင်ပြပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလည်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်နိုင်သိရှိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာ။ Okay ဗီဒီယိုလေးကိုဆက်ပြီးတော့လေ့လာကြည့်ကြရအောင်။အဲ့တော့ကျွန်တော်တို့ is function and function ဆိုတော့ကျွန်တော်အရင်ဗီဒီယိုတွေမှာလည်းကျွန်တော်ဒီတင်ပြခဲ့ပူပါတယ်။ကျွန်တော်တို့ဒီ is function ဆိုတာကကျွန်တော်တို့ဒီ logical operator တွေကိုသုံးပြီးတော့ကျွန်တော်တို့ကဒီမှန်လားမှားလားစစ်တယ်နော်။ဒီမှန်တယ်ဆိုရင် value is true ကိုဖော်ပြပေးတယ်မှားတယ်ဆိုရင် value is false ဖော်ပြပေးတယ်နော်။အဲ့တော့ and function ဆိုတာကတော့ကျွန်တော်တို့ true false ကျွန်တော်တို့ကဒီ logical ဒီ and function ထဲမှာ logical တွေထည့်ပြီးတော့เนาะကျွန်တော်တို့ကမှန်တယ်ဆိုရင်ဒီ true ကိုပြတယ်မှားတယ်ဆိုရင် false ကိုပြတယ်စသဖြင့်ဒါတွေကိုကျွန်တော်တို့ဒီဖော်ပြပေးတယ်အဲ့တော့ကျွန်တော်တို့ကဒီ formula ကိုကျွန်တော်တို့ဒီရေးလိုက်တဲ့အခါမှာเนาะအဲ့တော့ formula မရေးခင်မှာကျွန်တော်အရင်ဆုံးဒီအခုကျွန်တော်ဖန်တီးထားတဲ့ကျွန်တော်တို့ဒီ data ဇယားလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီရှင်းလင်းချက်လေးကျွန်တော်ပြောပြခြင်းပါတယ်အခုကျွန်တော်တို့ရဲ့ဒီသင်တန်းကျောင်းမှာပေါ့เนาะသင်တန်းကျောင်းမှာဆိုရင်ကျွန်တော်ဘာသာရပ်6ခုနေစာမွေးဖြေလိုက်တယ်နောက် what Excel PowerPoint PageMaker Internet Image ဆိုတဲ့ဒီဘာသာရပ်6ခုကိုစာမွေးဖြေလိုက်တဲ့အခါမှာเนาะအဲ့ဒီဘာသာရပ်အားလုံးအောင်မြင်နေဆိုရင်ကျွန်တော်တို့က pass ဒီကျောင်းသားဟာစာမွေးအောင်နေဆိုရင်ကျွန်တော်ပြပေးမယ်เนาะတကယ်လို့သာအဲ့ဒီဘာသာရပ်ဒီဒေကမှာเนาะဘာသာရပ်တစ်ခုเนาะဘာသာရပ်တစ်ခုသို့မဟုတ်တစ်ခုထက်ပိုပြီးတော့เนาะကြားလိုက်တာနဲ့ဒီတိုင်းနဲ့ view ကိုဖော်ပြလို့တဲ့အခါမှာအခုကျွန်တော်တို့ဒီ is function နဲ့ and function ကိုတွဲပြီးတော့ကျွန်တော်တို့တွက်ထုတ်နိုင်ပါတယ်ရေးသားနိုင်ပါတယ် okay ဟုတ်ပြီကျွန်တော်တို့ဒီမှာ formula လေးရေးထားတဲ့ if เนาะ if ဆိုပြီး if function ကိုသုံးတဲ့အခါမှာ logical test အရင်ဆုံးရေးရမယ်အဲ့တော့ and function ဒီ logical test နေရာမှာရောက်တယ်အဲကျွန်တော်တို့က logical တစ်ခုထပ်ပို့ပြီးတော့ဘာသာရပ်6ခုဖြစ်နေတာတစ်ခုတည်းမဟုတ်ဘူး logical တစ်ခုထပ်ပို့ပြီးသုံးကျင်တာဖြစ်တဲ့အတွက် and function ကိုကျွန်တော်တို့သုံးပြီးတော့ logical test လုပ်ပြီးမယ်ပြီးမှကျွန်တော်တို့ is function ရဲ့ value is true နဲ့ value is false ဖြစ်တဲ့ pass နဲ့ fail ကိုဖော်ပြပေးမှာဖြစ်ပါတယ်။ Okay ဟုတ်ပြီကျွန်တော်တို့ရှင်းသွားအောင်လက်တွေ့လုပ်ကြည့်မယ်။အဲ့တော့ကျွန်တော်ဒီပထမဆုံး formula လေးရေးထားတယ်ဒါလေးကိုဖြတ်လိုက်မယ်နော်။ Okay ဖြတ်ပြီးဆိုရင်ကျွန်တော်တို့ကဒီမလုပ်မှလဲဆိုတော့နော်ဒီမှာ formula ရေးပြတော့မှာဖြစ်ပါတယ်။ညီမချင်းကနေစပြီးတော့ရေးမယ်။အရင်ဆုံးကျွန်တော်တို့က is ကိုရေးမှာဖြစ်တဲ့အတွက် if လို့ရတယ်။ပြီးရင်ကွင်းစာOkay ကွင်းစာပြီးရင် logical test နေရာမှာ and function ကိုသုံးမှာဖြစ်တဲ့အတွက်ဒီ and လို့ကျွန်တော်တို့ရေးပါဟုတ်ပြီ and ရဲ့ကွင်းစာအဲ့ဒီ and ရဲ့ကွင်းထဲမှာเนาะကျွန်တော်တို့ formula ရေးနေပြီနည်းနည်းလေး ion site ကြည့်လိုက်ပါเนาะ ion site ကြည့်လိုက်ရင်ကျွန်တော်တို့ရှင်းလင်းသွားလိမ့်မယ်မရှင်းလင်းဆိုရင်လည်းကျွန်တော်တစ်ခါကြည့်ပြီးတာနဲ့နားလေသဘောပေါက်သွားလိမ့်မယ်ခု if function ရေးတယ်ကွင်းစာ if ရဲ့ကွင်းစာရေးတယ်ပြီးတာနဲ့ logical if ရဲ့ logical တက်လောက်ရမယ့်နေရာမှာ and function ကိုစားထိုးမယ် okay အဲ့တော့အရင်ဆုံးကျွန်တော်တို့ဒီအမှတ်ဒီเนาะ what ဆိုတဲ့အမှတ်ဒီเนาะဒီအောင်မှတ်ဒီကျွန်တော်တို့40ဆိုပါเนาะ40ထက်ကြီးနေတယ်ဆိုရင်40ထက်ကြီးတယ်တော့မဟုတ်40နဲ့ညီးနေတယ်ဆိုရင်တော့သူအောင်မယ်အဲ့တဘာသာချင်းစီကိုကျွန်တော်တို့လိုက်စစ်တယ်မှာ and function ထဲမှာเนาะ comma and function ထဲမှာကျွန်တော် logical 1 logical 2 စသဖြင့်သုံးတဲ့အတွက်6ခါတော့ကျွန်တော်ရေးရမယ်เนาะခု what ဆိုတဲ့အမှတ်ရှိတဲ့အကွက်ဒီဟော39နဲ့ပြောလိုက်မယ်39ထက်ကြီးတယ်ဟော Excel အောက်ကအမှတ်ကွက်ဒီ39ထက်ကြီးတယ်စသဖြင့်6ခုရေးပေးမယ်အဲ့တော့ and function ထဲမှာเนาะအခုကျွန်တော်တို့ဒီ what ဆိုတဲ့ cell အကွက်ကို select မလိုက်မယ်ကြီးတယ်ဆို greater than เนาะအောင်မှတ်ဒီ39 comma ဒါဟာ logical 1ပြီးသွားပြီပြီးရင်သူကကြားတဲ့လောက်စစ်လို့ရတယ် logical 1 logical 2 logical 3အစသဖြင့်အဲ့ဒါကြောင့်မို့ကျွန်တော်တို့ကနောက်တစ်ခုဖြစ်တဲ့အဲ့တော့ C8 ပေါ့နော် C8 ဒီလည်းပဲကျွန်တော်တို့ greater than 39ထက်ကြီးမယ်ဆိုရင်เนาะအဖြစ်မှာလဲကျွန်တော်တို့ကအောင်ပါပဲเนาะအခုဒီအခြေအနေနှစ်ခုရှိနေပြီအခြေအနေနှစ်ခုလုံးဝမှန်နေရဆိုရင် true ကိုဖော်ပြပေးမှာเนาะ logical တက်က true ကိုဖော်ပြပေးရင်ကျွန်တော်တို့လိုချင်တဲ့ is function က value is true ဖော်ပြပေးမှာ okay ဟုတ်ပြီအဲ့တော့ C8 ပြီးရင်ကျွန်တော်တို့က D8 ကိုတွားမယ်အဲ့ D8 ကလည်း greater than
39 comma ကျွန်တော် formula ရေးတဲ့အခါမှာဒီ comma တွေထည့်တာတွေစိုက်တဲ့ဖြင့်เนาะကျွန်တော်တို့စိတ်ရှိဖို့လိုပါတယ်ဒါမှသာကျွန်တော်တို့ formula error မတက်မှာဖြစ်ပါတယ်အဲ့ကလည်း greater than ကျွန်တော်39ထည့်ကြည့်မယ်เนาะပြီးရင်ကျွန်တော်စေတော့ရB C D E F နောက်တစ်ခုကကျွန်တော်တို့ဘာကြံလေးလဲဒီ G H ကြံလေးနောက်ဒီမှာကျွန်တော် formula ရေးရတဲ့အရင်ရှည်တဲ့အတွက်ဒီနားမှာပြတ်သွားတာမဟုတ်ဘူးเนาะခဏပျောက်သွားเนาะအဲ့တော့ G ဆိုပြီးတော့ကျွန်တော်ရေးဖို့ကနေရိုက်ထည့်လိုက်လို့ရပြီးရင် 7 က is greater than 39เนาะဒါကကျွန်တော်တို့ပြီးရင် logical 6ခုစစ်ပြီးဆိုရင် and function တက်ခွင့်ပေးလိုက်ပါเนาะအဲ့ and function ရဲ့ခွင့်စားသည်ဒီမှာအယောင်နဲ့ပိတ်ဒီအယောင်နဲ့အတူတူပဲเนาะအဲ့တော့ကျွန်တော် formula ပြီးသွားပြီဆိုတော့ပြီးစီကိုရှေ့မှာဘာသုံးထား if function เนาะအခု and function ကြီးရေးလိုက်တာဒီ logical တက် if တဲ့ logical တက်လုပ်နေတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က comma ပြီးရင်ကျွန်တော်တို့ပြခြင်းနဲ့ value if true ဒီတကယ်လို့အားလုံးမှန်တယ်ဆိုရင် BASS pass ဆိုပြီးပြမယ်တကယ်လို့မှားသွားတယ်ဆိုရင်တော့ value is for ဖြစ်တဲ့ FAIL fail ကိုဖော်ပြပေးမှာဖြစ်တယ်ပြီးမှကျွန်တော် if function ရဲ့ green base ကိုယူမှာဖြစ်တယ် okay ကိုစိတ်ကြိုက်တာဒီ function တွေစုံပြီဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲအနောက်ဖောက်ပြီးတော့ကျွန်တော်တို့ရဲ့ result ကိုကြည့်လို့ရပါတယ် okay အောင်နေเนาะအဲ့တော့ကျွန်တော်တို့ဒီမှာဒီမောင်ဆိုတဲ့เนาะဒီကျောင်းသားတွေကျွန်တော်တို့ရဲ့ဒီဘာသာရဲ့6ခုကိုအောင်မြင်စွာဖြည့်ဆို့နိုင်တယ်လို့ဆိုလိုတာဖြစ်ပါတယ်เนาะ60 90 50 50 90 40เนาะโอเคဟုတ်ပြီအဲ့လိုပဲကျွန်တော်တို့ဒီတခြားကျောင်းသားတွေရတယ်အများကြီးရှိတယ်ပေါ့ဗျာကျောင်းသားတွေရာနဲ့ခြေရှိတဲ့သင်တန်းကျောင်းတစ်ခုနော်တို့အောင်ဘာသာရဲ့6ခုဖြည့်ကြည့်လိုက်လို့အောင်ရှုံးကိုကျွန်တော်တို့ကဒီတယောက်ချင်းလိုက်မကြည့်နိုင်ဘူးဆိုရင်ကျွန်တော်တို့ကဒီအတိုင်းပဲ formula တစ်ချောင်းရေးပြီးတော့အောက်ကိုဆွဲချလိုက်လို့ရပါတယ်အဲ့တော့ဒါကကျွန်တော်တို့ကပုံဒီဆိုတာက39ထက်ကြီးတယ်ဆိုရင်အောင်ပါပဲเนาะအဲ့တော့ကျွန်တော်တို့တခြားဘာနဲ့စစ်လို့ရပြီ greater than မဟုတ်ပဲねเนาะ greater than equal 40နဲ့လည်းစစ်လို့ရတယ်เนาะအဲ့တော့ဒီတစ်ကြောင်းမှာတော့ကျွန်တော် greater than equal 40နဲ့စစ်ကြည့်မယ်အဲ့တော့ပထမဆုံး if function ကိုသုံးမှဖြစ်တဲ့အတွက်ညီညာချင်း if အဲ့တော့ green က a and d n ပြီးရင် n ရဲ့ green ကเนาะပြီးရင် logical 1ဖြစ်တဲ့ကျွန်တော်တို့ကအခုနောက်ကြောကွက်ကိုရောက်တိုင်းဖြစ်တဲ့အတွက် b9 เนาะအဲ့ဒါဒီ greater than equal ဆိုရင်ကျွန်တော်တို့က40နဲ့ယူရမှာဖြစ်ပါတယ်40နဲ့ညီနေမယ်ဒါမှမဟုတ်40နဲ့ကြီးနေမယ်စိုက်သဖြင့်ဒါမျိုးယူပြီเนาะပြီးရင်ကျွန်တော်တို့က c9 c9 ဒီလည်းပဲကျွန်တော်တို့က greater than equal 40ထက်ကျွန်တော်တို့ကြီးမယ်ညီမယ်ပြီးရင်ကျွန်တော်တို့က d9 greater than equal 40ကျွန်တော်တို့အဲ့ဒါမျိုးဘယ်နှခါထိစစ်ပြရမှာလဲအမှတ်ဘာသာရဲ့6ခုလုံးကိုကျွန်တော်တို့စုံသားအောင်စစ်ပြရမှာဖြစ်ပါတယ် greater than equal ကျွန်တော်တို့က40ထက်ကြီးနေမယ်ဆိုရင်ပြီးရင် sorry ကျွန်တော်တို့ comma ယူရမှာဖြစ်ပါတယ်ပြီးရင် f9 ဒီလည်းပဲကျွန်တော်တို့က40ထက်ကြီးမယ်ဒါမှမဟုတ်40နဲ့ညီနေမယ်ဆိုရင် comma ပြီးရင် g9 ဒီလည်းပဲเนาะကျွန်တော်တို့က40ထက်ကြီးမယ်40နဲ့ညီနေမယ်ဆိုရင်ဆိုပြီးတော့ဒါ function ကိုစစ်ကြည့်တယ်ဒီ ဟာအားလုံး logical 6ခုအားလုံးမှန်နေတယ်ဆိုရင်ကျွန်တော်တို့ true ဆိုပြီးတော့မှန်တယ်ဆိုပြီးတော့ကျွန်တော်တို့နောက်က value is true ကိုဟောပြပေးမှာဖြစ်ပါတယ်ဒီနေရာမှာ fail လို့ရေးရင်မှန်နေရတဲ့နဲ့ fail ဆိုပြီးတော့ဘာလို့ကြာနာလဲဆိုတော့ဖြစ်သွားတယ်အဲဒါကြောင့်မို့ဒီကိုဖော်ပြခြင်းနဲ့ value is true value is false တွေကိုကျွန်တော်တို့မှန်အောင်ရေးပေးဖို့လိုပါတယ်ကျွန်တော်တို့ဒီအရင်တင်ခဲ့မှုတဲ့ဗီဒီယိုလေးတစ်ခုဖြစ်တဲ့ if function မှာလည်းကျွန်တော်တို့ကဒါစမ်းတက်ခဲ့ဦးတယ်เนาะ budget over budget ဆိုတဲ့သင်ခန်းစာเนาะအဲ့ဒီဗီဒီယိုလေးကိုလည်းတွားရောက်ပြီးတော့လေ့လာကြည့်လို့ရပါတယ် okay ပြီးရင် if function အတွက် embed okay နောက်ကောက်ကြည့်မယ် okay သူဖြည့်ဖြစ်နေတယ်เนาะ okay သူဘာကြောင့်ဖြည့်ဖြစ်တော့လဲကျွန်တော်တို့ဘာသာရပ်6ခုပြန်လိုက်ကြည့်မယ် was ဒီ8480ဒီ65 PowerPoint ဒီ86 Remake က88 Internet 50နဲ့ email မှာကျွန်တော်တို့ကเนาะ40ရဲ့အောက်ကိုရောက်နေတယ်เนาะ40နဲ့လည်းမညီဘူး40ထက်လည်းမကြီးဘူးဆိုတဲ့အတွက်ကျွန်တော်တို့က
ဖေးဆိုပြီးတော့ဖြစ်နေတာဖြစ်ပါတယ်နော်โอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ကခြားဘာတွေအသုံးပြုလို့ရသေးလဲနော်အဲ့တော့ဒီဘာသာရပ်6ခုဒီနော်ကျွန်တော်တို့ကဒီ40ထက်ကြီးတယ်40နဲ့ညီတယ်ဆိုရင်တော့အောင်တယ်နော်40အောက်ကိုရောက်တော့နဲ့ကျွန်တော်တို့ကဒီကြမယ်ဆိုတဲ့ဟာကိုကျွန်တော်တို့ free pass ကိုပြောင်းပြီးတော့စစ်ကြည့်အောင်နော်ဒီဟုတ်ပြီကျွန်တော်တို့ကဒီ logical မှာလည်းကျွန်တော်တို့ကဒီ greater than မဟုတ်ဘဲနဲ့ပုံစံပြောင်းကြည့်မယ် okay ဒါပြီးရင်ကျွန်တော်တို့ဒီ auto formula ကိုဆွဲချလိုက်ရုံပဲညီများချင်းSEND and ဝင်စားနော်အဲကျွန်တော်တို့ဒီကောင်ဒီ greater than မဟုတ်ဘဲနဲ့ less than နော်40အောက်ရောက်နေတဲ့ဆိုရင်အပြင်စီကန်းဒီလည်းပဲ greater than 40အောက်ရောက်နေမယ်ဆိုရင်ဒီတန်းဒီလည်းပဲ greater than 40အောက်ရောက်နေမယ်ဆိုရင်အပြင်ကျွန်တော်တို့ e တန်းဒီလည်းပဲ greater than 40အောက်ရောက်နေမယ်ဆိုရင်greater than နဲ့ပြောင်းစစ်ကြည့်နေတော့ပါနော်လေကျွန်တော်အာရုံစိုက်ပြီးကြည့်လိုက်တဲ့ဆိုရင်တော့နားရတဲ့ဘောပေါ့ဒီတန်းနေလည်းပဲ40အောက်ရောက်နေရဆိုရင်โอเคကျွန်တော်အဲ့ဒါဆိုရင်အောင်တယ်လို့မပြတော့เนาะဒီနေရာမှာ f layer field လို့ပြမယ်ဒါမှမဟုတ်ဆိုရင်တော့ s pass လို့ပြโอเคအောင်တယ်เนาะအဲ့တော့ကျွန်တော်တို့ပြောင်းရည်ကြည့်လိုက်တဲ့အခါเนาะကျွန်တော်တို့ဟုတ်လားမဟုတ်လားကျွန်တော်တို့ပြန်ပြီးတော့ဘာလာရက်တွေကိုပြန်ကြည့်မယ်သူဘာကြောင့်ဒီမှာဒီ30တီးတော့ပါနေရတဲ့နဲ့เนาะကျွန်တော်တို့ဘာကြောင့်ဒီအောင်တယ်လို့ပြပေးနေတာเนาะအဲ့ဆိုတော့ကျွန်တော်တို့ကဒီ formula တစ်ချက်ပြန်စစ်ကြည့်မယ်เนาะ b c d e f g เนาะအဲ့တော့ g တန်းလည်းဟုတ်တယ်เนาะအဲ့တော့ f တန်းကကျွန်တော်တို့40အောက်ရောက်နေတာเนาะဆိုတော့ကျွန်တော်တို့မှားတာတစ်ခုပါတာနဲ့เนาะကျွန်တော်တို့ရဲ့ဒီ and function ရဲ့ formula ကမှားတာတစ်ခုပါရင် value is 4ပြပြီပြန်ပြောမယ်နော်မှားတာတစ်ခုပါရင်ကျွန်တော်တို့ value is 4ပြပြီမှာเนาะအဲ့တော့ကျွန်တော်တို့ဒီထဲမှာကကျွန်တော်တို့ဒီ40အောက်ငင်းနေတယ်လို့ကျွန်တော်တို့ဆက်လိုက်တယ်ဒါပေမဲ့ကျွန်တော်တို့ကဒီတကယ်အကွက်မှာက40ထက်ကျွန်တော်တို့ကြီးနေတယ်เนาะ40ထက်ကြီးနေတာ40ထက်ကြီးနေတာအဲ့တော့မှန်တာကကျွန်တော်တို့ကတစ်ခုပါနေတယ်เนาะမှားတာကဘယ်နှခုပါနေလဲ5ခုပါမှားတာပါရင် value if နေရဟာပေါ်ပြပေးမှာဖြစ်တဲ့အတွက်ကျွန်တော်က pass နဲ့ fail ကို change လို့မရပါဘူးအဲ့တော့ကျွန်တော်တို့ကဒီမှာပြန်ပြောင်းကြည့်မယ် pass fail okay ဒါမှသာကျွန်တော်တို့က fail ကိုပေါ်ပြပေးမှာဖြစ်ပါတယ်အဲ့ဒါလေးကိုမရှင်းဘူးဆိုရင်ကျွန်တော်ပြန်ပြောပါမယ်ကျွန်တော် unfunction ရဲ့အလုပ်လုပ်ပုံက logically စစ်တဲ့အခါမှာเนาะသူကမှားတာပါရင်เนาะဒီစစ်လိုက်တဲ့ logically တွေကမှားတဲ့အရာတစ်ခုပါသွားရင် value is ကျွန်တော်တို့ for ကိုပြပေးမှာဖြစ်တဲ့အတွက်ခဏနဲ့ကျွန်တော် change ကြည့်လိုက်တဲ့အခါမှာနောက်ကဟာယူတော့ပြန် pass ဆိုပြီးတော့ပြန်เนาะကျွန်တော်တို့ကအားလုံးမှန်နေမှသာเนาะအကုန်လုံးကြာနေရဆိုရင်တော့မှန်တယ်ခဏနဲ့ရေးခဲ့တဲ့အတိုင်းပဲပြပေးမယ်เนาะအဲ့တော့ကျွန်တော်တို့ဒီ and function အလုံးလုံးပုံလေးကိုလည်းကျွန်တော်တို့ဒီကျွန်တော်အခုဒီတင်ထားတဲ့เนาะကျွန်တော်တို့ဒီ down လေးက video လေးမှာတွားပြီးတော့ကျွန်တော်တို့ဒါလေ့လာကြည့်လို့ရပါတယ်ပူလိုက်မယ်ကိုပြကျွန်တော်ဒီဘက်ကိုဆွဲချကြည့်โอเคဟုတ်ပြီအဲဆိုရင်တော့ဒီတီတာဒီကျွန်တော်တို့ပါလာတဲ့အတိုင်းအောင်တယ်เนาะအဲ့ပြင်ကျွန်တော်ဒီထောင်းကနေပြီးတော့ auto formula ကိုဆွဲချလိုက်ပါမိသားစုသူဒီ free ဖြစ်တဲ့တပါးသာကြားတယ်နောက်ဒါဆိုရင်ဒီနှစ်ယောက်ဒီအောင်တယ်စိုက်တဲ့ပြင်เนาะဒါတွေဒီအောင်တယ်အောက်ကနေရာဒီကျွန်တော်တို့ကြားနေတယ်စိုက်တဲ့ပြင်ဒါကျွန်တော်တို့ဒီတင်တန်းကျောင်းတွေမှာကျွန်တော်တို့ဒီဆောင်းပွဲတွေဖြစ်တဲ့အခါမျိုးမှာဖြစ်ဖြစ်เนาะဒီစာသင်ကျောင်းတွေမှာကျောင်းသားတွေရလက်တွေကို
ဒီအောင်ရှုံတွက်ထုတ်ခြင်းတဲ့အခါမှာပဲဖြစ်ဖြစ်เนาะကျွန်တော်တို့ဒီ formula တွေကိုဒီအသုံးပြုပြီးတော့ if နဲ့ and နဲ့ formula တွေတွဲပြီးတော့သုံးပြီးတော့ကျွန်တော်အောင်ရှုံတွက်ထုတ်လို့ရပါတယ်။ Okay ဒီ formula ရေးတဲ့အခါမှာကျွန်တော်တို့ကဒီကိုကြိုက်တဲ့ formula တစ်ခုရေးပြီးတော့ဒါ auto ဆွဲချလိုက်လို့ရတယ်เนาะအဲ့တော့ခဏနေကျွန်တော်ဒီ sheet မှာအပိုင်းမှာဆိုရင်ကျွန်တော်စမ်းသပ်ပြခဲ့ရလေးရှိတယ်ရှင်းနောက်ပြောင်းကြည့်ရလေးတွေအဲ့ဒီမှာ function တွေရဲ့အလုပ်လုပ်ပုံကเนาะသူ့လုပ်ကိုသူလုပ်ထားတာဖြစ်တယ်မှားနေတာပါရင်နောက်က value is for နေရာရိုက်ထည့်လိုက်တဲ့ဟာကိုပြမှာဖြစ်တဲ့အတွက်အဲ့ဒါကျွန်တော်တို့ပြောင်းခဲ့တဲ့ value is for နေရာမှာ pass လို့ရေးထည့်ခဲ့မိလိုက်တဲ့အတွက်ကျွန်တော်အဲ့ဒီကြာနေတဲ့ဘာသာရေးရှိနေတဲ့နဲ့သူက pass ဆိုတာကိုဖော်ပြပေးတယ်အဲ့မှာကျွန်တော်တို့လွဲသွားပြီအဲ့တော့ကျွန်တော်တို့ formula ကိုအမှန်ဆုံးအစိတ်ကြိုက်ဆုံးဖြစ်တဲ့ဟာကိုကျွန်တော်တို့ရွေးပြီးမှသာကျွန်တော်တို့ဒီကျန်တဲ့ဟာတွေအတွက်ကိုယူသုံးလို့ရမှာဖြစ်ပါတယ်။ Okay ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရန်နာမှာဖြစ်ပါတယ်။